ပါရှင်2018ခုနှစ်မတ်လ22ရက်ကြာသပတေးနေ့ RVision ရွာပိုင်းသတင်းစီစဉ်စတင်နေပါပြီဒီကနေ့သတင်းတွေထဲမှာတော့မြန်မာနိုင်ငံတမရဦးထင်ကျော်ရာထူးမှနှုတ်ထွက်တဲ့သတင်းလူသားချင်းစာနာထောက်ပံ့ရေးအတွက်အစိုးရဆုံးနိုင်ငံဆင်းမှာမြန်မာပါဝင်နေတဲ့သတင်း Jenny Bin IDB စခန်းမှာအပြစ်မဲ့ Rohingya လူငယ်တူဟာအစိုးရရခိုင်ဗုဒ္ဓဘာသာဝင်လူတစုကဝိုင်းရိုက်ခဲ့တဲ့သတင်းစတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်မနေဟင်မန်ပါသမရဦးထင်ကျော်ရာထူးမှအနားယူလိုက်ကြောင်းမတ်လ22ရက်နေ့ကသမရရုံးမှကြေညာခဲ့ပါတယ်။တချိန်ထဲမှာပဲပြည်သူ့လွတ်တော်ဥက္ကဋ္ဌဦးဝင်းမြင့်ဟာလည်းလက်ရှိပြည်သူ့လွတ်တော်ဥက္ကဋ္ဌတာဝန်ကနေနှုတ်ထွက်ကြောင်းလွတ်တော်ဒုတိယဥက္ကဋ္ဌထံအကြောင်းကြားစာပေးပို့ထားကြောင်းသိရပါတယ်။မြန်မာနိုင်ငံမှာအယက်သားဥဆောင်တဲ့အစိုးရတပ်တန်းနှစ်နှစ်ကျော်လာချိန်တမရနဲ့လွတ်တော်ဥက္ကဋ္ဌတို့နှစ်ယောက်တနေ့တည်းနှုတ်ထွက်သွားတဲ့မကြုံစဘူးဖြစ်ရမျိုးမတ်လ22ရက်နေ့ကပေါ်ပေါက်လာခဲ့ပါတယ်။ထို့ကြောင့်ခုရပိုင်းတွင်းမှာပဲသမရရာထူးနေရာမှာရောအရေးကြီးတဲ့လွတ်တော်ဥက္ကဋ္ဌနေရာမှာပါလူပြောင်းလဲတွေဖြစ်လာတော့မှာပါဦးတင်ကျော်ဟာမြမစာပေနဲ့ကြပြလောကမှာအထင်ကရပုဂ္ဂိုလ်ကြီးလည်းဖြစ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့60ရာခိုင်နှုန်းရွေးကောက်ပွဲအနိုင်အမှတ်လဲဖြစ်တဲ့ဆရာကြီးမင်းသူဝင်ရဲ့သားဖြစ်ပါတယ်2016ခုနှစ်မတ်လ15ရက်နေ့ကပြည်ထောင်စုလွှတ်တော်မှာဦးထင်ကျော်ကိုနိုင်ငံတော်သမ္မတဖြစ်ရွေးချယ်တင်မြှောက်ခဲ့တာဖြစ်ပြီးသမ္မတတာဝန်ကိုနှစ်နှစ်ထမ်းဆောင်ခဲ့တာဖြစ်ပါတယ်။ဦးထင်ကျော်နေရာမှာပြည်သူ့လွှတ်တော်ဥက္ကဋ္ဌဦးဝင်းမြင့်ကိုခန့်ထားဖို့ဖြစ်လာနိုင်တဲ့ဆိုတဲ့ခံမှန်းချက်တွေရလည်းရှိနေကြောင်းသိရပါတယ်။ဦးထင်ကျော်မှာအကန့်အသတ်နဲ့အာဏာနဲ့ချင်းမဲ့ရှိကြောင်းဒေါအောင်ဆန်းစုကြည်ကပဲအာဏာကိုချုပ်ကန့်ထားတာဖြစ်ကြောင်းရွေးကောက်ပွဲတုန်းကပြည်သူတွေကဒေါအောင်ဆန်းစုကြည်ကိုပဲပုံမိရွေးခဲကြပေမဲ့ဒေါအောင်ဆန်းစုကြည်တမရမဖြစ်အောင်အတားဆီးရှိနေတဲ့အတွက်ဦးထင်ကျော်ကိုထားတာဖြစ်ပြီးဦးထင်ကျော်အနားယူသွားလဲနိုင်ငံအတွက်သိမ့်မနစ်နာလှပါကြောင်းသူဟာတကယ်လူတော်တယောက်ဖြစ်တာကြောင့်ဒေါအောင်ဆန်းစုကြည်အတွက်သူလိုလူတယောက်ရဖို့ကအရေးကြီးကြောင်းဒေါအောင်ဆန်းစုကြည်ကဦးထင်ကျော်လွတ်လို့လုံနိုင်မဲ့သူတယောက်ကိုတမရနေရာမှာထားချင်တာဖြစ်ပြီးသူပြောတဲ့အတိုင်းမလိုက်နာပဲတကယ်အာဏာရှိတဲ့သူမျိုးကိုလိုချင်မှမဟုတ်ဘူးလို့မြန်မာနိုင်ငံဆိုင်ရာအမေရိကန်သံမတ်ကြီးဟောင်းဒါရက်မိုက်ကယ်ကပြောပါတယ်ဦးထင်ကျော်နေရာမှာခန့်အပ်မဲ့ဥဝင်းမြင့်ဟာပြည်သူ့လွတ်တော်ဥက္ကဋ္ဌဖြစ်ပြီးနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်လိုချင်တဲ့ပုံစံနဲ့ကိုက်တဲ့သူအားထားယုံကြည်ရတဲ့သူဒေါအောင်ဆန်းစုကြည်ပေါ်တည်ဆာရှိတဲ့သူပုဂ္ဂိုလ်ရေးတိတ်ပြင်းထန်တဲ့သူမဟုတ်သလိုဒေါအောင်ဆန်းစုကြည်လှုပ်ဆဲခြင်းနဲ့အလုပ်တွေကိုလုံနိုင်မဲ့သူတယောက်ဖြစ်တာမို့ဦးထင်ကျော်နေရာမှာအစားထိုးထိုင်မဲ့သူဖြစ်တယ်လို့သိရပါတယ်ဒါပေမဲ့ဦးဝင်းမြင့်တမရဖြစ်လာရင်တိုင်းရင်းသားဖွဲ့တွေနဲ့အဆင်ပြေပါမလားလို့အာဏာရှိသူကတော့ဂျာမနီနိုင်ငံဟော်ဘယ်တက္ကသိုလ်မြမရေးရဌာနအငိမ့်စာကတိကဥခင်မောင်စောဖြစ်ပါတယ်။2018ဖွဲ့စည်းပုံအခြေခံဥပဒေအရလစ်လက်သွားတဲ့တမရနေရာအတွက်ခုနှစ်ရက်တွင်ပြည်ထောင်စုလွှတ်တော်ရွေးကောက်ခံပြည်သူ့လွှတ်တော်ကိုယ်စားလှယ်အစုဖွဲ့ကဒုတိယတမရတဦးကိုထပ်မံရွေးချယ်တင်မြှောက်ရမှာဖြစ်ပါတယ်။ဒါတလုံးမှာဒုတိယသမ္မတဦးမြင့်စွေကယာယီသမ္မတဖြစ်တာဝန်ထမ်းဆောင်မှာဖြစ်ကြောင်းသိရပါတယ်လူသားချင်းစာနာထောက်ပံ့ရေးအတွက်အစိုးရဆုံးနိုင်ငံထဲမှာမြန်မာနိုင်ငံပါဝင်နေတယ်လို့ရိုက်တာသတင်းဌာနကဖော်ပြထားတာတွေ့ရပါတယ်ပြီးခဲ့တဲ့6လအတွင်းကိုညီလိုအနေနဲ့သူတွေစီထောက်ပံ့ရေးအဖွဲ့တွေနဲ့လုတ်ကင်ဆောင်ရွက်ပေးနိုင်မှုအစိုးရဆုံးထိပ်တန်းနိုင်ငံတွေစီရင်မှာမြန်မာပါဝင်နေတယ်လို့ဂျနီဗာခြေစိုက်သူစေတနာအဖွဲ့ ACABS ကပြောကြားခဲ့ပါတယ်38နိုင်ငံကိုတုံ့သက်လေ့လာမှုတွင် ACABS တုံ့သက်လေ့လာမှုတွေကအချက်၉ချက်ထည့်သွင်းစဉ်းစားထားတာဖြစ်ပြီးအဲ့ဒီထဲမှာလူသားချင်းစာနာထောက်ထားရေးလုပ်သားတွေကိုအကြမ်းဖက်မှုတွေနဲ့လူတွေစီပေးပို့နေတဲ့ထောက်ပံ့ရေးပစ္စည်းတွေကိုတင်းကျပ်ထားမှုတွေပါဝင်နေပါတယ်မြန်မာနိုင်ငံဟာလူသားချင်းစာနာထောက်ပံ့မှုတွေရိုးရင်းလာတဲ့အစိုးဆုံးနိုင်ငံအစင်းမှာပါဝင်နေပြီးရိုဟင်ဂါလူမျိုးအတွက်လည်းအခက်အခဲတွေပိုမိုတိုးလာတယ်လို့အဖွဲ့ကထုတ်ပြန်ချက်ထဲမှာပြောကြားထားတာတွေ့ရပါတယ်။ ACABS ရဲ့အစီရင်ခံစာနဲ့ဆက်စပ်တဲ့ဗြိတိန်ပါလီမန်ကော်မတီရဲ့အင်ကာနစ်ကထုတ်ပြန်ချက်ထဲမှာရေလွှမ်းမှုမှုနဲ့ရောဂါပြရတွေဟာအိန္ဒိယဘင်္ဂလားဒေ့ရှ်ဒုက္ခသည်စခန်းကရိုဟင်ဂါဒုက္ခသည်ထောင်ပေါင်းများစွာကိုတတ်နိုင်တယ်လို့သတိပေးခဲ့ပါတယ်။
နိုင်ငံတကာဖွံ့ဖြိုးတိုးတက်ရေးကော်မတီဥက္ကဋ္ဌ Stephen Tuska အချိန်နှေးကုန်လာနေတာကြောင့်အလူရှင်တွေအနေနဲ့ Bangladesh အစိုးရနဲ့ပူးပေါင်းဆောင်ရွက်သွားရမယ်လို့ထုတ်ပြန်ချက်ထဲမှာပြောကြားထားပါတယ်။ ဒုက္ခသည်အများပြားဟာနောက်ထပ်အခြေအနေတစ်ခုနဲ့ရင်ဆိုင်ရဖို့ရှိကြောင်းရာသီဥတုပြောင်းလဲတဲ့အတူဘင်္ဂလားဒေ့ရှ်ကနေချထားပေးထားတဲ့ယာယီဒုက္ခသည်စခန်းတွေဟာအန်ဒီယရှိနေတယ်လို့တွစ်ကဆိုပါတယ်။ရိုဟင်ဂျာမွတ်စလင်ခုနှစ်သိန်းနီးပါးဟာဗုဒ္ဓဘာသာအများစုရှိတဲ့မြန်မာနိုင်ငံကနေဘင်္ဂလားဒေ့ရှ်ကိုထွက်ပြေးခဲ့ကြတယ်လို့ကုလတာဝန်ရှိသူတွေကဆိုပါတယ်။ အောက်ဂတ်လကတောင်းကျင်းသူတွေရဲ့တိုက်ခိုက်မှုကိုတုံ့ပြန်တဲ့လုံခြုံရေးတပ်ဖွဲ့တွေရဲ့အကြမ်းဖက်စစ်ဆင်ရေးကြောင့်ဒီအခြေအနေဖြစ်လာခဲ့ပြီးလူမျိုးတုံးတုတ်တင်မှုတွေကျူးလွန်နေတယ်လို့ကုလသမဂ္ဂအမေရိကန်တာဝန်ရှိသူတွေကဆိုထားပါတယ်။စစ်သားတွေရဲ့ရိုဟင်ဂျာအရက်သားတွေပေါ်ကြဲကြဲပြန့်ပြန့်လူခွင့်ရေးချိုးဖောက်ဆော်ကားမှုတွေကိုမြန်မာကထက်ခါတက်ခါညှဉ်းဆန်နေခဲ့ကြော
ွေးအခြေအနေတွေဟာရပ်ပိုင်းတွင်စတင်လာနိုင်တဲ့မိုးကြီးကျယ်ရွာသွန်းမှုတွေနဲ့အတူပုံမှန်ဆိုးရွားသွားလာနိုင်တယ်လို့ဗြိတိန်ပါလီမန်ကော်မတီကပြောဆိုထားပါတယ်ရာသီဥတုအခြေအနေတွေနဲ့မိုးရွာသွန်းမှုတွေကြောင့်ရိန်ညာထောင်နဲ့ချီတည်ဆုံနိုင်ကြောင်းဆိုးရွားတဲ့မိန်လာစနစ်တွေနဲ့ရေအိမ်နှဲပါမှုတွေကြောင့်မြန်မာနိုင်ငံမှာကျန်းမာရေးဆောင်ရှောက်မှုကန့်သတ်ခံရတဲ့ရိန်ညာတွေအတွက်ရောဂါပြားတွေဖြစ်လာနိုင်တယ်လို့လည်း ID ကပြောဆိုထားပါတယ်ကျန်းနေပြည် IDB စခန်းမှာအပြစ်မဲ့ရိုဟင်ဂျာတအူဟာအစိုးရရခိုင်ဗုဒ္ဓဘာသာဝင်လူတစုကရိုင်းနှက်ခဲ့ကြောင်းသိရပါတယ်။ရခိုင်ပြည်နယ်ကျန်းနေပြည်ကျင်းရွာရှိ IDB ဒုက္ခသည်စခန်းမှာရိုဟင်ဂျာလူငယ်တအူဖြစ်သူမိုဟာမက်ကရင်ဘာဦးဆော်လင်အသက်73နှစ်အားအစိုးရရခိုင်ဗုဒ္ဓဘာသာဝင်လူတစုကအကြောင်းမဲ့တသက်ဝိုင်းရိုက်ခဲ့ကြောင်းသိရပါတယ်။ရခိုင်ပြည်နယ်မှာရိုဟင်ဂျာတွေဒေသအတွင်းမှာထွက်ပြေးရတဲ့အကြောင်းရင်းမှာအာဏာပိုင်တွေနဲ့အစိုးရရခိုင်ကျန်းဖက်တွေကရိုဟင်ဂျာတွေပေါ်ဘာသာရေးလူမျိုးရေးပေါ်အခြေခံပြီးအမုန်းစိတ်တွေနဲ့တရပီးတရအမျိုးမျိုးဖုံဖုံနှင်းပန်းနှိမ့်ဆက်တက်ပြနေတာကြောင့်ဖြစ်ပါတယ်။ရိုဟင်ဂျာတို့ပေါ်လူခွင့်ရေးချိုးဖောက်မှုတွေဆက်လက်ကျူးလွန်နေတဲ့မြန်မာစစ်အရာရှိတွေကတော့ရိုဟင်ဂျာတွေအပေါ်လူမျိုးတုံးတက်ပြမှုတွေမရှိပါဘူးလို့နိုင်ငံတကာကိုလိမ့်လည်တုံ့ပြန်ညှင်းဆန်နေစေဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ RVision ပရိသတ်များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။ကျမတို့ RVision ရုပ်မြင်သံကြားစီစဉ်များကို Facebook, Twitter နဲ့ YouTube စာမျက်နှာတွေကနေဓာတ်ရိုက်ကြည့်ရှုနားဆင်နိုင်ပြီဖြစ်ကြောင်းအသိပေးအပ်ပါတယ်ရှင်။